Miss Corrica ကနေပြန်လည်ကြိုဆိုလိုက်ပါတယ်။လူသားတွေရဲ့တက်တန်းတစ်လျှောက်တီထွင်မှုတွေကိုအမြဲမပြတ်ပြုလုပ်နေကြပြီးအပြောင်မြောက်ဆုံးလက်ရာကတော့ AI ဆိုတဲ့စက်အသိဉာဏ်ပဲဖြစ်ပါတယ်။အနောက်တိုင်းတွေမှာနည်းပညာမတိုးတက်ခင်ကာလကတည်းကစက်ရုပ်တွေကိုတီထွင်လာကြပြီးနည်းပညာတိုးတက်လာတာနဲ့အမျှဉာဏ်ရည်တုစက်ရုပ်တွေကိုပါတီထွင်ဖန်တီးနိုင်ခဲ့ကြပါတယ်။ဒါပေမဲ့လည်း AI ဟာလူသားတွေရဲ့အနာဂတ်အတွက်စိုးရိမ်စရာတစ်ခုဖြစ်လာနိုင်တယ်ဆိုတာကိုတော့ဘယ်သူမှမထင်ကြပါဘူး။ AI နဲ့လောက်ရတဲ့ကမှကြောက်စရာအကောင်းဆုံးဖြစ်ရတစ်ခုကတော့ Los Angeles မြို့မှာအနုမြူဘုံတစ်လုံးပောက်ကွဲသွားခဲ့ပြီးလူပေါင်း1 သန်းကျော်လောက်ကမျက်စိတမိတ်အတွင်းမှာပဲတေဆုံးသွားခဲ့ရပါတယ်။ဒီဖြစ်ရကြောင့်အချို့နောက်တိုင်းဒေသတွေမှာ AI အသုံးပြုခွင့်ကိုပြင်းပြင်းထန်ထန်ပိတ်ပင်ထားရပါတယ်။ဒါပေမဲ့လည်းဒီစက်အသိဉာဏ်တွေကတနည်းအားဖြင့် AI နဲ့တည်ရှိနေတဲ့၍လူသားမျိုးတုံးမှုကိုခန်းစားရနိုင်တာကြောင့် AI တွေကိုအမြင့်ပြတ်ချေမှုန်းဖို့ကိုလည်းလူသားတွေဘက်ကစီစဉ်နေကြပါတယ်။လက်ရှိမှာလည်း Nomad ဆိုတဲ့ American အဖွဲ့အစည်းတစ်ခုက AI မျိုးနွယ်ကိုတည်ထောင်ခဲ့တဲ့ The Creator Namata ကိုတိုက်ခိုက်ဖို့အတွက်ချီတက်လာကြပါတယ်။သူတို့လာနေတဲ့လမ်းကြောင်းပေါ်မှာတော့ Haran နဲ့ Maya တို့ကအရန်ချစ်ကြတဲ့လင်မယားတွေဖြစ်ပါတယ်။ Haran ကတော့ AI တိုက်ရင်းစုအတွင်းကတပ်သားတစ်ယောက်အနေနဲ့တာဝန်ထမ်းဆောင်နေသူပဲဖြစ်ပါတယ်။အနာဂတ်မှာမွေးဖွားလာတော့မဲ့ရင်သွေးလေးအတွက်ကြည်နူးနေကြတော့မှာပဲ Nomad တိုက်ရင်းစုကလာနေပြီဖြစ်ကြောင်းပြောလာတာမို့လို့Haran တို့တပ်ဖွဲ့လည်းပြန်လည်ခုခံဖို့စီစဉ်ရပါတော့တယ်။မာယာကတော့သူမရဲ့အနာဂတ်ရင်သွေးအတွက်Haranတားနေတဲ့ကြားကခတ်ပြေးဖို့ကြိုးစားခဲ့ပေမဲ့Nomadရဲ့တိုက်ခိုက်မှုကြောင့်တိတ်ဆုံးသွားခဲ့ရပါတယ်။ဒီဖြစ်ရပ်တွေကိုအိမ်မက်ဆိုးအနေနဲ့ဘဝတစ်လျှောက်လုံးခံစားနေရတဲ့လူကတော့Haranပဲဖြစ်ပါတယ်။ Haranကလက်ရှိမှာပျက်စီးသွားတဲ့ AI တွေကိုထိန်းချုပ်ရတဲ့အလုပ်ကိုလုပ်ကိုင်နေပါတယ်။အခုချိန်တွေမှာတော့ AI တွေကလူသားတွေလိုပဲချစ်ချင်းမေတ္တာစာနာမှုအမုန်းတရားစတဲ့ခံစားချက်တွေကိုပါခံစားနိုင်နေပြီပဲဖြစ်ပါတယ်။အနုမြူပောက်ကွဲပြီး15နှစ်ကြာသည့်တိုင်အောင်လူသားတွေဘက်ကလည်း AI တွေကိုအမြင့်ပြတ်ချေမှုန်းဖို့စ조사နေစေဖြစ်ပြီး AI နဲ့လူသားတွေအကြားစစ်ပွဲတစ်ခုဟာတော်တော်လေးပြင်းထန်လာခဲ့ပါတယ်။အခုလက်ရှိအခြေအနေမှာတော့အမေရိကန်ရဲ့အားကိုးရဆုံးနိုမာကတော့ AI နဲ့ခုခံနေတဲ့အာရှသစ်ကိုသိမ်းပိုက်နိုင်ဖို့အလားအလာရှိဆုံးပဲဖြစ်ပါတယ်။ Haran တယောက်အနုမြူဘုံကွဲတဲ့အချိန်တုန်းကမိသားစုတစ်ခုလုံးကိုဆုံးရှုံးထားပြီးတစ်ချိန်တည်းမှာပဲလှပပြီးကျင်နာစိတ်ရှိတဲ့မာယာလေးကိုပိုင်ဆိုင်ခွင့်ရခဲ့ပါတယ်။အခုချိန်မှာတော့မာယာနဲ့အတူဖြတ်တန်းခဲ့ရတဲ့ကြည်နူးစရာပုံရိပ်တွေကHaranအတွက်မေ့မရတဲ့ memory တွေအနေနဲ့ကြံရစ်ခဲ့ပါတယ်။စစ်ပိုင်းဌာနချုပ်မှာတော့ AI တွေအတွက်အမှုရန်ရောင်ဆောင်ရခဲ့ပြီးနာမာတာရဲ့စခန်းမှာနှစ်အတော်ကြာနေခဲ့ဘူးသူလည်းဖြစ်ပါတယ်။အခုချိန်မှာတော့နာမာတာဘက်ကနိုမာစစ်တပ်ကြီးကိုဖြိုခွင်းဖို့အတွက်စွမ်းအားကြီးလက်နက်တစ်ခုကိုတီထွင်နေပါတယ်။ဒါကိုသတင်းရထားတဲ့လူသားဗိုလ်ချုပ်တွေကလည်းHaranအနေနဲ့လူသားမျိုးနွယ်စုကိုဆက်လက်ကာဝယ်ပေးဖို့အတွက်နာမာတာစကန်တရှိရာကိုလာမေးဖို့စ조사ပေမဲ့Haranကတော့မမှတ်မိဘူးလို့ပဲညှင်းဆန်လိုက်ပါတယ်။တကယ်တော့Haranတယောက်ဇနီးနဲ့ကလေးတယောက်ကိုဆုံးရှုံးမိတဲ့အချိန်မှာဒီစစ်ပွဲတွေကိုစိတ်ကုန်နေပြီပဲဖြစ်ပါတယ်။ဗိုလ်ချုပ်တွေဘက်ကလည်းမာယာဟာမသိဆုံးသေးပဲ AI အနေနဲ့အတူနေထိုင်နေကြောင်းမှတ်တမ်းနဲ့တကွဖော်ပြလိုက်ပါတယ်။တကယ်လို့Haranသာဒီစစ်စင်ရေးမှာကူညီပေးခဲ့ရင်မာယာကိုပြန်ခေါ်လာပေးနိုင်ကြောင်းလည်းကတိပေးခဲ့ကြပါတယ်။နောက်တစ်နေ့မှာတော့စစ်စင်ရေးဆင်းကြပြီး AI နဲ့လက်ထဲမှာအဖမ်းခံရပြီဆိုတာနဲ့ချက်ချင်းအသက်ခံရမှာဖြစ်ကြောင်းဗိုလ်မှူးကသတိပေးနေပါတယ်။ဆက်လုပ်ရမယ့်အစီအစဉ်တွေကိုရှင်းပြနေပေမဲ့Haranကတော့ဇနီးဖြစ်သူကိုပဲလွမ်းဆွနေခဲ့ပါတယ်။မာယာကို10 မိနစ်လောက်တွေ့ခွင့်ရရင်တော့သူအသက်ရှင်နေတဲ့ကာလတစ်လျှောက်လုံးလုံနိုင်သမျှအကုန်လုပ်ဖို့အတွက်လည်းဆုံးဖြတ်ထားပါတယ်။အာရှသစ်ရဲ့နေရာတစ်ခုမှာတော့စစ်စင်ရေးစတင်ခဲ့ပြီးဒေသခံတွေကိုဖမ်းဆီးကနာမာယာဘယ်မှာရှိလဲလို့မေးနေကြပါတယ်။ဘယ်သူမှဖွင့်မပြောကြတာမို့လို့ခလေးလေးတယောက်ကိုအကြက်ကင်ပြီးမေးမှပဲစောင့်ကြည့်ဌာနရဲ့နေရာကိုHaranတို့သိသွားခဲ့ပါတယ်။ဌာနကိုဝင်စီးနေတော့မှပဲ AI ရဲဌာနချုပ်ကရောက်ရှိလာပြီးHaranတို့ရဲ့အဆောင်ကိုဖမ်းဆီးဖို့စ조사ပေမဲ့နိုမာရဲ့လက်ချက်နဲ့ပဲအမျိုးပြုတ်သွားပါတယ်။ Haranကတော့စောင့်ကြည့်ရေးကင်မရာတွေကနေမာယာကိုမြင်လိုက်ရပါတယ်။ဌာနတစ်ခုလုံးကလူတွေကHaranတို့ကိုဆဲဆိုနေကြပြီးလုံခြုံရေးတကားတွေကိုပါပိတ်ချထားတာမို့လို့Haranတို့မစ်ရှင်ကတန်းလန်းကြီးဖြစ်နေပါတယ်။ဝင်ရောက်လာတဲ့လူသားတပ်ရင်းကိုလည်း AI တွေကအပြင်းထန်ပြန်လဲနှိမ်ရင်းနေကြပြီးအင်အားမမျှတာမို့လို့Haranရဲ့ဆရာကပါတက်ကူအနေနဲ့ထွက်သွားခဲ့ရပါတယ်။သူတို့ဖွင့်ဖို့စ조사နေတဲ့ဝင်ပေါက်တစ်ခုကတော့သေဆုံးသွားတဲ့ AI နဲ့ညံ့တာကြောင့်ပွင့်လာပြီးပဲဖြစ်ပါတယ်။ခေါင်းဆောင်ကသူမလာခင်အချိန်ထိစောင့်နေဖို့အတွက်မှားထားပေမဲ့Haranကတော့အထဲကိုဝင်သွားခဲ့ပါတယ်။အတွင်းထဲမှာတော့ AI ကလေးတယောက်ရှိနေပြီးသူ့ကိုငေးကြည့်နေတဲ့Haranကိုတော့အဖွားအိုတယောက်ကလက်နက်နဲ့ပစ်လိုက်ပါတယ်။ပြီးတာနဲ့နာမာတာကိုလိုက်ရှာဖို့အတွက် AI ကလေးကထွက်သွားခဲ့ပြီးHaranကလည်းနောက်ကနေလိုက်သွားခဲ့ပါတယ်။မကြခင်နိုမာတက်ရင်ကလက်နက်ပစ်လွတ်တော့မှဖြစ်တာကြောင့်မြေပြင်တက်ရင်ကိုအမြန်ဆုတ်ခွာဖို့အမိန့်ပေးလိုက်ပါတယ်။
ဟာရန်ကတော့ခပ်ပြင်းနေတဲ့လူတွေကြားမှာမာယာကိုအော်ခေါ်နေခဲ့ရင်မြေပြင်ပေါ်မှာပဲကြံရစ်နေခဲ့ပါတယ်။မြေပြင်တက်ရင်ကရသလောက်လူစုပြီးရတယ်ပြန်ဆုပ်ဖို့စ조사နေတဲ့အချိန်မှာပဲတပ်သားတစ်ယောက်ကို AI နဲ့တက်ပေးလိုက်တဲ့ဘုံကြောင့်ပဲတိုက်ရင်တစ်ခုလုံးကတိတ်ဆုံးသွားခဲ့ရပါတယ်။ဟာရန်ကလည်းဒီမြင်ကွင်းကိုမြင်လိုက်ရပြီးနိုမာလက်နဲ့မတောင်းတဲ့အချိန်ထိမာယာကိုပဲဆက်ရှာဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ဒါပေမဲ့လည်းနိုမာရဲ့လက်နက်ကြီးကြောင့်ဟာရန်တယောက်သတိမေ့သွားပြန်ပါတယ်။သတိဝင်လာတဲ့အချိန်မှာတော့သူ့အနားမှာဆက်ရုပ်ကလေးလေးပါရှိနေပါတယ်။လက်ကွင်းထဲမှာတွေ့တဲ့တပ်သားဟောင်းတယောက်ကိုဟာရန်ကကူညီပေးခဲ့ပြီးတက်မှုနဲ့ချိတ်ဆက်လိုက်ပါတယ်။ဒီကလေးကနာမာယာရဲ့လက်နက်အရင်အမြစ်ဖြစ်ကြောင်းဟာရန်ကတင်ပြနေပြီးအဲ့ဒါဆိုရင်ကလေးကိုတပ်ပစ်ဖို့အမိန့်ပြန်ပေးနေတဲ့အချိန်မှာပဲ AI ရဲတွေကတက်မှုကိုဖမ်းမိသွားကြပါတယ်။ဟာရန်လည်းကလေးကိုတပ်ဖို့စ조사ပေမဲ့တွေ့ဝေနေရပြီးတစ်ချိန်တည်းမှာပဲတခြား AI တယောက်ကသူ့ကိုဝင်ရောက်တိုက်ခတ်ခဲ့ပါတယ်။ဒါပေမဲ့လည်းဟာရန်မဲအနိုင်ရရှိခဲ့ပြီးနာမာယာရဲ့တငယ်ချင်းမာယာကိုတိလာလို့ကလေးကိုမေးနေပါတယ်။မာယာကထန်းထန်မျိုးမှာရှိနေကြောင်းသတင်းရရှိပြီးတဲ့နောက်လမ်းညွှန်မေးဖို့ဟာရန်ကတောင်းဆိုနေတော့မှာပဲAI ရဲတပ်ဖွဲ့ကလာရောက်တိုက်ခတ်ခဲ့ပါတယ်။ကားဆက်ကိုတော့ကလေးကနှိုးပေးခဲ့ပြီးရဲတွေပစ်လိုက်တဲ့ဘုံကိုလည်းဘေးမှာရှိတဲ့ခွေးလေးကကိုက်ချီပြီးရဲတွေနားကိုပဲပြန်ပစ်ပေးလိုက်ပါတယ်။ဒီလိုနဲ့ဟာရန်တပ်သားဟောင်းနဲ့ AI ကလေးလေးတို့ကတော့ AI ရဲတွေရဲ့လက်ကနေလွတ်မြောက်လာခဲ့ပါတယ်။ဖမ်းခံထားရတဲ့တပ်မှုနဲ့တပ်သားတယောက်ကတော့လုံခြုံရေးကိုတိုက်ခိုက်ပြီးကားကိုအပိုင်စီးလိုက်ပါတယ်။တစ်ဖက်ကဟာရန်တို့ကားပေါ်မှာပါလာတဲ့တပ်သားကတော့တေဆုံးသွားခဲ့တဲ့အပြင်ကားကလည်းထိုးရက်သွားခဲ့ပါတယ်။ AI ကလေးလေးကတော့အင်္ဂလိပ်စကားကိုသင်ယူလာနိုင်ပြီဖြစ်ပြီးဟာရန်ရဲ့နာမည်ကိုမေးနေပါတယ်။ဟာရန်ကတော့ပြန်မဖြေပဲမာယာရဲ့တီနေရာကိုပြောပြဖို့ပြောလိုက်ပြီးကောင်လေးကိုလည်းအက်ဖီလို့နာမည်ပေးလိုက်ပါတယ်။မကြခင်မှာပဲဒီနေရာကိုတက်မှုလို့ရောက်လာပြီးတေဆုံးနေတဲ့တပ်သားဟောင်းကိုတွေ့သွားကြပါတယ်။စက္ကန့်30လောက်ဆက်ရောက်ပုံစံခဏပြောင်းပေးလိုက်ပြီးလက်နက်ဖြစ်တဲ့ကလေးလေးဘယ်မှာရှိနေကြောင်းမေးပါတယ်။ဒါပေမဲ့လည်းတပ်သားကမိမနဲ့တွေ့ကြကြောင်းပဲပြောနေလို့တက်မှုလည်းမျောလင်းချက်မဲ့သွားပါတယ်။အခုလက်ရှိအခြေအနေအရဟာရန်ကိုပဲလိုက်ရှာဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။တစ်ဖက်ကဟာရန်တို့ကတော့ထိုင်းနယ်စပ်ဘက်မှာအစစ်စိတ်ခံနေရပြီးရဲဝန်ထမ်းကကလေးကိုမတင်ကားဖြစ်နေတာမို့လို့အခြေအနေကိုသိလိုက်တဲ့အက်ဖီလည်းရက်ဆက်လိုင်းနဲ့အကုန်လုံးကိုထိုင်ရန်ကနေမထပဲဖြုတ်ပလိုက်ပါတယ်။ပြီးရနဲ့ကားကိုပြန်အသက်သွင်းလိုက်ပြီးနယ်စပ်ကနေထွက်ပြေးသွားခဲ့ပါတယ်။တရင်ရရှိတဲ့ဗိုလ်မှူးကလည်းအက်ဖီတို့နောက်ကိုလိုက်ဖို့နောက်ပြန်လှည့်လာကြပါတယ်။ဟာရန်ကတော့အခုချိန်ထိမာယာရဲ့တီနေရာကိုမေးနေပေမဲ့အက်ဖီကတော့ဘာမှမပြောပြခဲ့ပါဘူး။လမ်းတစ်ခုလက်ကယထာဘူတာမှာတော့မာယာကိုတွေ့လိုက်ရပေမဲ့သူမကတော့ဟာရန်ကိုမသိချင်အောင်စောင့်နေခဲ့ပါတယ်။ဒီလိုနာကျင်မှုတွေကြောင့်ဟာရန်တယောက်သေချင်အောင်သေဝင့်မရတာမို့လို့အက်ဖီကလည်းဟာရန်လိုခံစားနေရကြောင်းပြောပြီးအနားယူသွားခဲ့ပါတယ်။လက်ရှိသူတို့ရောက်နေတဲ့မြို့မှာတော့ဟာရန်ရဲ့တငယ်ချင်းဒရူးဆိုတဲ့လူရှိနေပါတယ်။သူကတော့စက်ရုပ်တွေထုတ်လို့ရတဲ့အပိုင်းကိုတာဝန်ယူထားတဲ့သူဖြစ်ပြီးဟာရန်ကအက်ဖီရဲ့ memory ကိုစစ်ပေးဖို့တောင်းဆိုလိုက်ပါတယ်။ဒါပေမဲ့လည်းစက်ရုပ်တွေကိုတီထွင်နေတဲ့ဒရူးတောင်အက်ဖီရဲ့နီးပညာကိုညံမမီတာကြောင့်လက်လျှော့လိုက်ရပါတယ်။အက်ဖီကလူသားတယောက်လိုအရွယ်ရောက်လာနိုင်တဲ့အပြင်သူ့ရဲ့စိတ်ဆွမ်းအားကလည်းကဘာပြည့်စေနိုင်တယ်ဆိုတာဟာရန်တယောက်သဘောပေါက်လိုက်ပါတယ်။မကြခင်မှာပဲအက်ဖီကိုလာခေါ်တဲ့ AI ရက်တက်ဖွဲ့တွေရောက်လာကြပြီးစောက်ရှောက်ပေးနေတဲ့စက်ရုပ်ကောင်မလေးကိုလည်းတပ်ပလိုက်ကြပါတယ်။အက်ဖီကတော့ AI တက်ဖွဲ့နဲ့ပြန်မလိုက်ချင်လို့ငြိမ်နေတော့မှာပဲသူ့ကိုလက်စဖျောက်ဖို့ AI တွေကလည်းစီစဉ်လိုက်ပါတယ်။ဒါပေမဲ့ဟာရန်တို့အချိန်မီရောက်ရှိလာပြီး AI တွေကိုတိုက်ခိုက်နိုင်ယူကအခြားနေရာကိုခတ်ပြေးသွားခဲ့ပါတယ်။ AI တပ်သားရောင်ဆောင်ထားတဲ့တပ်မှုတို့ကလည်းသေဆုံးသွားတဲ့ဆက်ရုပ်ရဲ့အုံနောက်ကိုစစ်ဆေးကြည့်ဖို့အတွက်တပတ်ဖြစ်သူကိုအမိန့်ပေးနေပါတယ်။ဟာရန်ကသူတို့ရဲ့ကမ်းခြေကိုပြန်သွားလိုက်ကြပြီးလိုအပ်တာတွေစုဆောင်းဖို့အတွက်ခတ်သွားခဲ့ပါတယ်။အဲ့ဒီချိန်မှာပဲရင်ပေါ်မှာကြံခဲ့တဲ့ drone နဲ့ FV တို့ကို AI ရက်တပ်ဖွဲ့ကလာရောက်တိုက်ခိုက်ကြပြန်ပါတယ်။ခတ်ပြေးဖို့စ조사ပေမဲ့အချိန်မမီတော့တာကြောင့် drone လည်းဒဏ်ရာအပြင်းထန်ရသွားခဲ့ပါတယ်။ဟာရန်ပြန်ရောက်လာတဲ့အချိန်မှာတော့မာယာဟာ The Creator နာမတာဖြစ်ကြောင်းပြောပြခဲ့ပြီး drone တယောက်သေဆုံးသွားခဲ့ရပါတယ်။ဟာရန်နဲ့အက်ဖီတို့ရှိနေတဲ့နေရာကိုတော့မိတ်ဆွေဟောင်း AI တက်ရင်ပြန်ရောက်လာပြီးဟာရန်ကိုသတိမေ့အောင်လုပ်လိုက်ကြပါတယ်။သတိပြန်ဝင်လာတဲ့အခါမှာတော့ AI နေဟာလူသားတွေရဲ့အပြစ်ပုံချမှုကိုခံနေရတာဖြစ်ပြီးလူသားမျိုးနွယ်စုကိုအုပ်ချုပ်ဖို့လည်းသူတို့စိတ်မဝင်စားကြောင်း AI တက်ရင်ခေါင်းဆောင်ကရှင်းပြပါတယ်။သူတို့လိုချင်တာကငြိမ်းငြိမ်းချမ်းချမ်းနေချင်တာဖြစ်ပြီးမာယာတစ်ဖြစ်လဲနာမတာကိုယ်တိုင်ကလည်းဒီနီးလန်းကိုကျင့်သုံးနေကြောင်းပြောပြပါတယ်။ခဏအကြာမှာတော့ AI တက်ရင်စုကိုနိုမာကလာရောက်တိုက်ခိုက်နေတာမို့လို့ခေါင်းဆောင်တို့လည်းပြရခတ်ကုန်ကြပါတယ်။ဟာရန်ကတော့အက်ဖီကိုကတ်တင်မေးဖို့တောင်းဆိုလိုက်ပြီးနာမတာကိုအနေရပြုမှာမဟုတ်ပဲခဏတာလောက်ဖတ်ခွင့်ရချင်တာဖြစ်ကြောင်းဝန်ခံလိုက်ပါတယ်။အက်ဖီလည်းဟာရန်ကိုလွှတ်ပေးလိုက်ပြီး AI ခေါင်းဆောင်ကလည်းမတိကျအောင်စောင့်မေးနေလိုက်ပါတယ်။အဓိကအက်ဖီကိုလုံခြုံတဲ့နေရာစီခေါ်သွားပေးရမှာမို့လို့ဟာရန်ကိုအေးမလုပ်တာဖြစ်ပါတယ်။ဟာရန်ကတော့သူတို့ရဲ့သင်္ဘောအောက်မှာလိုက်ပါလာခဲ့ပါတယ်။နိုးမပြစ်လိုက်တဲ့ဒုံးပြန်ကြောင့်ပြည်သူတော်တော်များများဒုက္ခရောက်နေကြပြီး AI ဘက်ကအကူအညီဆောက်ရှောက်ပေးနေပါတယ်။
AI တရင်ကောင်းဆောင်ကစစ်ပွဲကြီးကိုရပ်တန့်နိုင်မှုဆိုရင် FE ကိုနိုးမရင်မော်ကိုတတ်နိုင်အောင်လုပ်ပေးရမှာဖြစ်ကြောင်းရှင်းပြပါရယ်။ဆုံးရှုံးမှုကတော့ဒီလိုလုပ်ရင် FE တယောက်ကတော့သေဆုံးသွားမှာပဲဖြစ်ပါရယ်။ဒီကမ္ဘာလုံးငြိမ်းချမ်းမှုအတွက်သာဆောင်ရွက်ရပေမဲ့ FE လေးကိုလည်းခေါင်းဆောင်ကတန်ရောင်းစင်ရှိနေပါရယ်။ကလေးတွေနဲ့ရောနေတဲ့ FE လေးကတော့ဆက်ရုပ်ဖိုးအိုကြီးရဲ့စကားတွေကိုနားထောင်နေပါရယ်။တစ်ချိန်လုံးလူသားတွေက AI တွေကိုကြုံအဖြစ်သတ်မှတ်လာကြပြီးတနေ့မှာကယ်တင်ရှင်တယောက်ပေါ်လာကမျိုးစိတ်နှစ်ခုလုံးငြိမ်းချမ်းချမ်းနေရတော့မယ်လို့အဖိုးကပြောပြနေပါတယ်။ဒါကိုလည်း FE တယောက်တည်ချာလေးနားထောင်နေခဲ့ပါတယ်။ညရောက်တဲ့အခါမှာတော့ဟာရန်က FE ကိုလာခဲ့ပြီးနာမတာတစ်ဖြစ်လဲသူ့ဇနီးကိုလိုက်ရှာဖို့ပြောပြလိုက်ပါတယ်။အဲ့ဒီအချိန်မှာပဲနိုးမတက်ရင်ကဟာရန်တို့ရှိနေတဲ့နေရာကိုလာတိုက်ခိုက်ကြပါတယ်။အားလုံးလည်းတိုက်ပွဲအတွက်ပြင်ဆင်ကြပြီးအိပ်ပျော်နေတဲ့ခေါင်းဆောင်ကိုပါနှိုးလိုက်ကြပါတယ်။ခေါင်းဆောင်လည်း FE ပျောက်သွားတာကိုသတိထားမိပေမဲ့လောလောဆယ်တိုက်ပွဲဝင်ရမှာမို့လို့အရင်ဆုံးစစ်မြေပြင်ကိုထွက်လာကြပါတယ်။နိုးမဘက်ကလက်နက်အကြီးတွေပါထုတ်လာပြီးလူသားရော AI ရောတယောက်မကျန်အကုန်ပြစ်တက်နေတာမို့လို့မကြည့်ရနိုင်တော့တဲ့ FE လည်းအားလုံးကိုကယ်တင်မှုထွက်ပြေးသွားခဲ့ပါတယ်။ဟာရန်ကလည်းနောက်ကနေပြေးလိုက်သွားပြီး FE ကနိုးမတက်ရင်းနဲ့ညှိနှိုင်းမှုစူးစမ်းနေတဲ့အချိန်မှာတော့အပြစ်ခံလိုက်ရပါတယ်။ဟာရန်လည်းမေးလန်းနေတဲ့ FE ကိုကဲပြီး AI တက်ရင်းနဲ့အတူနောက်ဆုတ်သွားခဲ့ပါတယ်။တကယ်တော့ FE ဟာရန်ရဲ့ရင်သွေးလေးဖြစ်ပြီးနာမတာကိုရိုင်းကဒီလိုစစ်ပွဲကြီးကိုအဆုံးသတ်နိုင်မှုသူမရဲ့ကလေးလေးကိုအစ်စ်မြင့်ပုံစံနဲ့ဖွဲ့စည်းထားတာပဲဖြစ်ပါတယ်။အကြောင်းဆောင်သိလိုက်ရတဲ့ဟာရန်လည်း FE ကိုကယ်တင်ပေးနိုင်မဲ့နေရာကိုသွားလိုက်ပါတယ်။ဖုန်းတော်ကြီးတွေက FE ကိုကုသပေးလိုက်ပြီးနာမတာဗမာလဲလို့ဟာရန်ကမေးလိုက်တဲ့အခါမှာတော့သူမဟာနာတာရှည်ယောဂါနဲ့လဲလျောင်းနေရကြောင်းသိလိုက်ပါတယ်။အဲဒါကြောင့်နာမတာမုန်းတဲ့စစ်ပွဲတွေကိုဟာရန်တယောက်ရပ်တန့်ပေးမှဖြစ်ကြောင်းဂရုပေးလိုက်ပါတယ်။မကြခင်မှာပဲနိုးမတက်ကအလုံးအရင်းနဲ့ဝင်ရောက်တိုက်ခိုက်လာကြပါတယ်။ဟာရန်တို့ရှိနေတဲ့နေရာကိုတော့တမှုရဲရောက်ရှိလာပြီးနာမတာကိုဖမ်းဖို့ဝင်လာခဲ့ပါတယ်။ဟာရန်ကနာမတာဟာတေဆုံးနေပြီဖြစ်ကြောင်းပြောပြနေတော့မှပဲ AI ခေါင်းဆောင်နဲ့သူ့အဖွဲ့သား2ယောက်ပါရောက်ရှိလာပါတယ်။ကန်ဆိုးကျင်တော့အဖွဲ့သား2ယောက်က AI မဟုတ်ပဲလူသားတက်ဖြစ်နေတာမို့လို့ AI ခေါင်းဆောင်လည်းကြဆုံးသွားခဲ့ပါတယ်။ရုပ်တက်တဲ့ဖြစ်နေတာကိုအခွင့်ကောင်းယူပြီး FE နဲ့ဟာရန်တို့ထွက်ပြေးခဲ့ကြပေမဲ့နိုးမတက်မှာပဲဖမ်းခံလိုက်ရပါတယ်။အခုချိန်မှာတော့ FE ကိုဖျက်ဆီးဖို့ရိုမာတက်ကစ조사နေကြပြီးဘလို့မှဖျက်ဆီးလို့မရတော့တာမို့လို့ဟာရန်ကိုအကူအညီတောင်းရပါတယ်။ FE က AI တစ်ခုဖြစ်ပေမဲ့စစ်ပွဲကိုရပ်တန့်မှုကဒီတနည်းပဲရှိတာမို့လို့ဟာရန်ကိုယ်တိုင်ပဲရင်နာနာနဲ့ FE ကိုအဆုံးသတ်ပေးလိုက်ပါတယ်။ဖျက်ဆီးရဲ့ကောက်ကိုအောင်မြင်စွာဖျက်သိမ်းနိုင်ကြောင်းကြေညာပြီးတဲ့နောက် FE ကိုမိတကြိုမှာဖြစ်ကြောင်းလူသားဗိုလ်ချုပ်ကပြောလာပါတယ်။ဟာရန်ကလည်းတေဆုံးနေတဲ့ FE နားမှာအတူရှိကြကြောင်းတောင်းဆိုလိုက်ပြီးဗိုလ်ချုပ်ကလည်းခွင့်ပြုလိုက်ပါတယ်။အမှန်တော့ဒါရီအားလုံးဟာဟာရန်နဲ့ FE တို့စီစဉ်ထားတာဖြစ်ပြီး FE ကိုဖျက်ဆီးလိုက်တာမဟုတ်ပဲခဏတာပိတ်လိုက်ရုံပဲဖြစ်ပါတယ်။ FE ကိုမီးရှို့ဖို့သွားနေတဲ့ကားပေါ်မှာလည်းသတိပြန်ဝင်လာတဲ့ FE ကစက်တွေကိုသူ့အစွမ်းနဲ့ပိတ်ချလိုက်ပါတယ်။ပြီးတာနဲ့နှစ်ယောက်သားထွက်ပြေးကြပြီးနိုးမဘော်တက်မဲ့လေမော်မှာလိုက်ပါသွားခဲ့ပါတယ်။တစ်ဖက်ကနိုးမရင်ကြီးကတော့ AI မျိုးနယ်တို့စုစည်းရာနေရာကြီးကိုဖျက်ဆီးဖို့အတွက်ဒုံးမြန်တွေကိုအသင့်ပြင်နေပါတယ်။နိုးမရင်မော်ကိုရောက်လာတဲ့ဟာရန်နဲ့ FE တို့ကလည်းနေရာအနှံ့မှာဘုံတွေဆင်ထားလိုက်ပြီး FE ကတော့ဒုံးမြန်စနစ်ကိုခဏတာထိန်းချုပ်ပေးထားပါတယ်။နေရာနှံ့ပြားကိုစကန်ဖတ်နေတဲ့နိုးမရင်ကြီးကိုကြည့်ရင်အောက်ကလူသားတွေနဲ့ AI တွေကတော့တေမဲ့နေ့ကိုစောင့်မျှော်နေရပါတယ်။ဒုံးမြန်တွေကိုထိန်းချုပ်သွားနိုင်တဲ့ FE ကမိခင်ဖြစ်သူရဲ့အလောင်းကိုရှာပြီး memory card တစ်ခုထည့်ပေးခဲ့ပါတယ်။ဟာရန်တို့ရင်မော်ရောက်နေတာကိုသိတဲ့ဗိုလ်ချုပ်ကလည်းနောက်ဆုံးမော်ဆက်နဲ့ဟာရန်တို့ကိုတပ်ပစ်ဖို့အမိန့်ပေးလိုက်ပါတယ်။ဒါပေမဲ့လည်း FE ကအချိန်မီထိန်းချုပ်လိုက်တာမို့လို့နှစ်ယောက်စလုံးတေဘေးကနေလွတ်မြောက်သွားခဲ့ပါတယ်။ကန်ဆိုးကျင်တော့သူတို့ပြန်ထွက်ရမယ့်ရင်ကန်ထဲမှာ FE တယောက်တည်းပိတ်မိသွားပါတယ်။ဟာရန်ကတော့သူတေသွားရင်တော့ FE အသက်ရှင်နေမယ်ဆိုကျင်းတဲ့ကြောင်းပြောရင်ရင်လွတ်တင်တဲ့ခလုတ်ကိုနှိပ်လိုက်ပါတယ်။အဲ့ဒီချိန်မှာပဲနိုးမရင်ကြီးကတစနဲ့ပောက်ကွဲလာခဲ့ပြီးဂုံးမြန်တွေကလည်းအသက်မဲ့သွားပြီဖြစ်ပါတယ်။နိုးမရင်ဘော်ကနေရာတစ်ခုမှာတော့ဟာရန်နဲ့မာယာတို့ပြန်တွေ့ကြပြီးနှစ်ယောက်သားစက္ကန့်30လောက်နန်းနေရင်းနဲ့နိုးမရင်ကြီးဟာလုံးဝပြက်စီးသွားခဲ့ပြီပဲဖြစ်ပါတယ်။သူတို့ဘဝကိုအေးချမ်းချမ်းပေးမနေခဲ့တဲ့နိုးမရင်ကြီးပျောက်ကွယ်သွားတဲ့အချိန်မှာတော့လူသားမျိုးနွယ်ရော AI မျိုးနွယ်ကပါပျော်ပျော်ရွှင်ရွှင်အောင်ပွဲခံကြပါတယ်။ FE လေးကတော့မိခင်ဖြစ်သူနဲ့ဖခင်ဖြစ်သူတို့ရဲ့နောက်ဆုံးအနမ်းကိုမျှော်ကြည့်ရင်ဝမ်းနည်းနေကြရပါတယ်။တစ်ချိန်တည်းမှာပဲစစ်ပွဲကြီးပြီးဆုံးသွားပြီဆိုတဲ့ခံစားချက်ကြောင့်ပီတိဖြစ်တယ်လို့ခံစားလိုက်ရပြီးဇလန်းလေးဟာလည်းဒီမှာပဲအဆုံးသတ်သွားခဲ့ပါတော့တယ်။